MC တင်တော်ရဲ့ book reading program ကနေ အားလုံး ကို ကျေးဇူး ပါတယ် အဲ့တော့ ကျွန်မ ဒီနေ့မှာ ဖတ်ပြ သွားမယ့် စာအုပ် ကတော့ ဆရာကြီး ဇော်လင်း အောင် ရေး သားထားတဲ့ ကြောက်ရွံ့ ခြင်းမှာ လွတ်မြောက် ခြင်း ဆိုတဲ့ စာအုပ် ထဲ ကနေ အခန်း တစ်ခု ကို ကျွန်မ ဖတ်ပြ သွား ခြင်း ပါတယ် အဲ့တော့ ကျွန်မ ဒီနေ့မှာ ဖတ်ပြ သွားမယ့် အခန်း ကတော့ အခန်း 5 ဖြစ် ပါတယ် ကြောက်တဲ့ သူ မဝင် ရ ဆိုတဲ့ ခေါင်းစဉ် အောက် မှာ ထာဝရ ဖခင် ကို မပုံကန် ကြ ပါနဲ့ ထိုးပီသူပီသားတို့ကိုမကြောက်ကြနေလို့တောလေရာကျမ်းအခန်းကြီး14အငယ်9ထဲမှာဖော်ပြထားပါတယ်။ဣသရေလလူမျိုးတွေကတိတော်ပီကိုခရီးနင်ကြတဲ့အကြောင်းသင်ကြားဖို့မှာပါ။တကယ်တော့လပိုင်းရက်ပိုင်းလေးပဲကြာရမှာ။နှစ်ပေါင်း40တောင်ကနာရထဲမှာကြန့်ကြာသွားခဲ့ရတယ်။တကယ်တော့တောလေဖို့ဟာဖျားရဲ့အလိုတော်မဟုတ်ဘူး။ဖျားလခင်ကအကောင်းဆုံးလမ်းကနေ နမိတ်လက္ခဏာတွေနဲ့သူတို့ကိုခေါ်ဆောင်လာခဲ့တယ်။လမ်းမှာဖျားပြုတဲ့အမှုတွေကိုသူတို့များစွာမြင်ခွင့်တွေ့ခွင့်ရတယ်။တမိုင်းတစ်လျှောက်မှာဒီလောက်ဖျားပြုတဲ့အမှုကိုမြင်ခွင့်တွေ့ခွင့်ခံစားခွင့်ရတဲ့အခြားလူမျိုးမရှိတော့ဘူး။နောက်ဆုံးဖျားကတိပေးထားတဲ့ပြီးနေဆက်ကိုရောက်လာကြတဲ့အချိန်မှာတိုင်းပြည်ရဲ့အခြေအနေတွေကိုစုံစမ်းဖို့ဖျားကလူမျိုးတစ်မျိုးစီကနေကိုယ်စလီတယောက်စီ ရွေးချယ်ပြီးတရှိုးဆက်နှစ်ယောက်ကိုဆီလုတ်ခဲ့တယ်။တကယ်ဖျားရဲ့ရွေချက်ကသူ့လူမျိုးတွေကိုသူပေးမဲ့ပြီးဟာဘလောက်ကောင်းတလေဆိုတာကိုသိစေပြီးအဲ့ဒီပြီးကိုတိမ့်ပိုက်ဖို့အားသက်စေခဲ့တာဖြစ်တယ်။ဖျားကအမြဲတမ်းသူလုတ်ပေးမဲ့အရာတွေကိုကြိုတင်ခံစားပြီးတော့အားသက်စေခြင်းနဲ့သူရဲ့ကောင်းမျက်ခြင်းကိုသိစေခြင်းနဲ့ ဒီနေရာကိုပေးဖို့လဲနှစ်ပေါင်းများစွာသူကိုယ်တိုင်ပဲကြိုတင်ကြံစည်ခဲ့တာမဟုတ်လား။တင့်အတွက်ပြင်ဆင်ထားတဲ့ဖရာရဲ့အကျဉ်းစီဆာလံစရာကတော့ဒီလိုပြုံးခန့်နဲ့ကိုရောကိုရောအတွက်ပြင်ဆင်ထားတဲ့အရာတွေအလွန်ထူးဆန်းတယ်အလွန်များပြားတယ်ဆာလံ139ချိန်မြောက်လို့ဆာလံမှာတင့်အတွက်ဖရာပြင်ဆင်ထားတဲ့အရာတွေဟာဘယ်သူမှမန်းစားလို့မရအောင် ကြီးမများပြားလွန်ပါလေတမုတ်တရား၄လုံးတွေ့လိုပဲယေရမိထဲမှာတော့ဖခင်ကဒီလိုပြောတယ်တင့်အကျိုးနေစီခြင်းကကြံတဲ့အကြံမဟုတ်ပဲတင့်မျော်လင့်တော့အကျိုးရမယ့်အကြောင်းငင်ဝှစီခြင်းကသာကြံစီတယ်လို့ဆိုတယ်ဖခင်ကတင့်အကျိုးပြအောင်မေတော်မှမလုပ်ဘူးစိတ်ကူးတောင်မရင်ဘူးတင့်အတွက်ပြင်ဆင်ထားတဲ့အရာတွေဟာမနေ့တနေ့မှဒါမှမဟုတ်အခုမှအရေးပေါ်ထဆွေးတဲ့အစီအစဉ်တွေမဟုတ်ဘူး ဣသရေလလူမျိုးတွေကိုဒီနို့နဲ့ပြားရင်စီးရပြီးကိုပေးမယ်လို့ကတိပေးပြီးပြင်ဆင်ထားတာအာဗြဟံကိုမင်းလူမျိုးတွေနှစ်ပေါင်း၄၀၀ကျွန်ခံပြီးတော့ငါကတိပေးထားတဲ့နို့နဲ့ပြားရင်စီးရပြီးကိုပေးမယ်လို့ကြိုတင်ပြင်ဆင်ခဲ့တာဖြစ်တယ်။တင်မတိသေးပေမဲ့တင့်ရဲ့အနာဂတ်အတွက်ဖခင်ကရှေ့မစွာကလေးကအကောင်းဆုံးတွေကြိုတင်ပြင်ဆင်ထားပြီးသားပါ။မြင်စေချင်တာတခုမြင်ခဲ့တာတခြား တချို့ဆက်နေရောက်ရဲ့ပြီးတော့စူဇန်ပြီးပြန်လာခဲ့တဲ့အချိန်မှာတော့သူတို့ဟာအကောင်းဆုံးတော့အတီးတွေကိုတည်ဆောင်လာကြသလိုတိုင်းပြည်ရဲ့အကောင်းဆုံးတွေကိုမြင်တွေ့ခဲ့ကြတယ်။စပြစ်တွေတစ်ခက်ကိုလူနေရောက်ကထမ်းရတဲ့အထိအတီးတွေဟာကောင်းမွန်ကြီးထွားကြတယ်။စိုက်ပျိုးမွေးမြူရေးတဲ့တိတ်ကောင်းတဲ့ပြီးဖြစ်ကြောင်းလဲသူတို့မြင်တွေ့ခဲ့ရတယ်။သူတို့နေခဲ့တဲ့အဂရုထက်အဆတ်အဆတ်အရာရာ
sabima, through pianare, a kama. Luriga, through siani, twalame, yago, silo shajiswa, nolinizare, sunny out tema, neo gabe, a cool chichin, chidwabido, then by po, sick ah, tatanide, diluriga, a chaluri mohobu, yo shune galabe pide. Janet say out garo, a gee a jay, say that jabido. Macaune a jowly go, a gee a jay, poutte, cha like bali yo. Malumia, a to do dwabi, a to do mean get it, mean wingo. Say out got Macaune the dingo, they sound like a lay. Dolly a jan can you sell it and a goma. Yo shune galap your is a gago gee, a pie, three at it, eddy a pig up. Through my unit the dins gago, pure ya chima, tell you chin down with mahola. Yandu do ye, a yet among way. သူရဲ့ကျန်းတမ်းမှုတွေမြင့်မားတဲ့မြို့ရိုးတွေကသူတို့ကိုကြောက်ရွံ့စေတယ်သူတို့တတိမထားမိကြတာဟာမာကျိုးရဲ့အခွန်တွေရဲ့အထဲမှာလွန်စွာအယတာရှိတဲ့အစစ်အဆန်တွေရှိရဲ့ဆိုတာပါပဲဖခင်ကသူတို့ကိုမြင့်စေချင်တာကသူပေးမဲ့အနှစ်အယတာနဲ့ပြည့်စုံတဲ့အရာပါကျန်တာတွေအားလုံးသူလုပ်ပေးမှာပေါ့
land ku long ma le tu bae aya ya lut pe khe de mho hla tharu ye chao yun de sait ga blao taung ta yauk mu shi de le itrela lu a paung ga atan lwin pi lo mo jwe pi yo shu ne kalat ko thong chao khe ne pao pho lut de thi ba bae tharu ko blao bae phaya chi myet chang pyo pya tharu na mo win naw bu talan long ma phaya pyu khe de amu rwe ko le me yo goun pi เจ้าหญิงจึงก็อึดไม้พญาลุกไปแก่ดาฤอ้าล้องโกตะดิไม่สิเดอึดไม่ได้เวทนาชินตะหยอกลงผิดกုံบ่ล่ะนอกซုံးพญาโกดองยันดูฤแท้มจี้ดอดโลญินลาจ่ะเดนอกเปลี่ยนเล่พ่อเวสิทธิ์ชิจ่ะโลเดพญาคั่นทาได้ก้าวซองฤแท้โกหาโกยวยกောက်ปิ๊ดก้าวซองฤคั่นอั้นพ่อดองอสีอเซนฤซวยฤโลจี้เจ้าเตสิทธิ์ก็นิปองญาซัวพญาเปลี่ยนซินลาได้กะดิดอเมโกมะเวยะดอเว နောက်ပြန်လေးဖို့ဖြစ်စေတယ်နောက်ဆုံးတော့ဖခင်ကသူ့ကိုပုံကန်တဲ့ဣသရေလလူမျိုးတွေအားလုံးကိုတောထဲမှာနှစ်ပေါင်း40လုံးနေ့လေးစီပြီးကြောက်ရွံ့တဲ့စိတ်နဲ့ညင်းပေခဲ့တဲ့လူတွေအားလုံးကိုတောထဲမှာမြေမြုပ်ဖြစ်ပြီးမှမျိုးဆက်တစ်တူကိုပဲကတိတော်ပြီးထဲကိုခေါ်သွင်းခဲ့တယ်ဖခင်ပေးမဲ့အရာတွေကိုရဖို့ကြံ့ကြာစီတာအနည်းကိုရောက်ပြီးမှလလလရတာ လူတွေရဲ့အရာတွေအကုန်လုံးခက်ကုန်တာဟာကြောက်ရွံ့တဲ့စိတ်တစ်ခုတည်းကြောင်းလို့ပြောရင်လွန်မဲ့မထင်ဘူးဖယားနီလာနဲ့တွားရင်ဘာမှကြောက်စရာမရှိဘူးသူတို့အကြီးအကျယ်ကြောက်ရွံ့ခဲ့တဲ့လူတွေနဲ့မြို့ကြီးကိုနောင်နှစ်40ကြာပြီးတဲ့အခါမှာရောရှုဦးဆောင်တဲ့အဖွဲ့ကပြန်လဲရောက်ရှိလာခဲ့တယ်လူဟောင်းဆိုလို့ရောရှုနဲ့ကာလတ်နှစ်ယောက်ပဲပါတော့တယ်မကြောက်တဲ့လူတွေကတော့အကုန်မြင်မြို့ခံလဲ
do be ting buema. Yin san yara ga. The chain onga through a chiete, chow yung get it. Kain kan a jire, yir kom yo pite. Eddie, padama myoji go, bloom ya pio chap de lai tadle. Payaga yo shugo nilam bide. Yir kom yoji go de yet the bet. Fabi, kunayam yaw do nema. Kunan bet bayame. Zagalim of yoyabu, sinzaji, sitai bade, soma. Akuhaga, myogo laba, kainide. Padama de yan yato, yir kom yoga, luriga, sitai bot sinti loda bo. Nayet, don't yet talaro, but do not get you down beside Togu. Idrila lumurigo, chowny de lo, tenuabi. Sim drive him, you la bunny like jara. The yellemoho, the yellemoho, no bayonet, bamia, two chama monole. Could a yam yout in Nima? Could a bet but kine, no so but so rock, the door out monavi. Nebu tema, bayare, paya a main noga, no so. Could a bet myama, the bone mobido, treat or yammy. Be she did it tapiro, then by yamme lo, sore. She tapi myogo, payon, or he yone, banya pilama mulule. Through a kind can zolo the chinonga. Tin care myoga luriha. Kune yet a dream, myo payon, jijo yone, a gongs in purely. Shone duavaleo. Paya belongia, jinetle. Then it's no road jonny de a yariha. Payada balay. Bama mohote a yari neta, a 9 unite. Ayinga, Luhoundi da ti. Below down, now da yanni limlin. The girl payada by in Josia gone at Yaria. Lulu lane away, tame by a 9 unite sura, mame bane. Josia gone at Golia Halle. Gay the long din at Lee Kedlo. Kind cat archie and mune, anaga lurigule. Mule payo or hit trijo yon at Lee Talib Yayo. Tuno, Amuro San Casama. Mule the mule ma, the yaho pelode. Permane ma the yahom sakima, geno the kuda di tamide, do the yaga geno go teach us some genie in Suraba. Geno the yaho at chain the chain only, do got geno go teach us say genie de. Tiara, yongji do people mo hold out all, teach at it. Geno go geno, the deep be lighted. Sagamalo, mayabu, my in the cuckoo pinide, Eddie name me gale, the yaho boyle, Lula swap, quimule, she at Niam hobu, Dane, the yaho at chain male, Lurie. To me, I regile, to go long ago, and ye a pure mushia. They are hobby not to know winning or pobia at Yarigo. Suit down people called home like it. Eddie Nima, a 2 Kanzayaraga. Nya Petrama, a GJ, Najinjin Kanzayar and Ludio Shire. That's on Tokeba. Suit down beaten it so we called home like it. To know long what Matima Tabu. Eddie Snogo, a gay candidate Lujiga. Tala Valeo.
ကျွန်တော်လည်းမထင်ထားဘူးတော်တော်အံ့ဩသွားတယ်ဒါနဲ့လူနာတွေအရှိမယောက်လာကြတော့ကျွန်တော်စတင်ပြီးယေရှုနာမ၌ဆုတောင်းပေးတယ်ဝိညာဉ်တော်တက်ရောက်လာပြီးတော့အဲ့ဒီလူကိုတုတ်ထိပါလေရောကျွန်တော်စိုးရင်ခဲ့တယ်ကျွန်တော်စိတ်ကိုအနောက်ရှက်ဖြစ်စေတယ်လို့ထင်ခဲ့တဲ့အဲ့ဒီလူဟာစတင်ငိုကြွေးလာတယ်ဖခင်ယေရှုမှာဘယ်အရာကမှထင်တယ်လို့ကြောက်စရာမကောင်းပါဘူး ကျွန်တော်ကိုစူးစမ်းဖို့လာတဲ့လူကအဲ့ဒီညမှာအနာရောဂါညင်းကြီးခွင့်ရလွားတယ်။ဟာလေလုယာ။ဖခင်ခင်ဘုန်းကြီးပါစေ။မိတ်ဆွေသင်တို့ဒီထားပြီးတော့ကြောက်လန့်စရာလို့ထင်တဲ့အရာတွေဟာဖခင်နေတာသင်သွားမယ်။ဖခင်နေလက်အတိုင်းတာသင်သွားမယ်ဆိုရင်ထင်တယ်လို့ကြောက်စရာမကောင်းပဲ။ဖခင်ရဲ့လက်ရာတော့ကိုပုံမြင်ရမယ်ဆိုတာသိပါ။တကယ်တော့ဖခင်ထက်ကြီးတာဘာမှမရှိဘူး။ဖခင်တစ်ဖက်မှာဘေးအရ
ဖျားကိုကြောက်ရွံ့တာကလွဲပြီးကျန်တာဘာကိုမှကြောက်စရာမလိုပါဘူးရောက်ချင်းစရံဒီနေ့ဒီစာအုပ်ကိုဖတ်နေတဲ့အချိန်မှာတနရီရဲ့အထဲမှာဒီနေ့စိုးရင်နဲ့အရာတွေကြောက်ရွံ့နေတဲ့အရာတွေကိုကျမတို့ဒီနေ့ကနေစပြီးကျမတို့ဒီနေ့နေရာမပေးရအောင်အဲ့တော့ဒီနေ့ဖျားခင်ကကျမတို့ကိုကြောက်ရွံ့ခြင်းနဲ့တရှင်စီခြင်းတာမဟုတ်ဘူးဖြစ်တယ် ဖျားခင်ကကျမတို့ကိုဝမ်းမြောက်စွာနဲ့စိတ်ချမှုဖြစ်နေကျမတို့ကိုအသက်ရှင်စေခြင်းတာဖြစ်တယ်အဲ့တော့ရောက်ချင်းစရံဖျားခင်ထူပေကောင်းကြီးပေးပါစေ